and always loving Pepsi. ဒီတော့ဒီပဲဒီတော့တိပါတယ်ဒီပါတယ်ပိတ်သက်တွေထပ်ပြီးတော့မိတ်ဆက်ပေးပါကျွန်တော်နမရပါအကောင်ခင်မပါအကောင်ခင်ဝင်ပါအကောင်ခင်ဝင်ပါတချင်အကောင်ခင်ဝင်ပါကဲဟောတို့ကဗျောင်းမြန်ဝစ်လာကြတာတို့ကအဲဒါတော့ 32ပါပြီ32အဲအပလက်တွေပါလေဆိုရပါတော့ရှူးတွေဆိုတဲ့အချင်းတွေအဓိကတော့တချင်းဆိုရလို့ပဲလုပ်တာပါကိုယ်ကကိုယ်တိုင်ရေးလာကျွန်တော်အခုဟာဒီပြန်ဝဲမပြန်ခင်ပေါ့အခုလို့ခုထပ်ဖို့စီတခွေလုံးရေးထားတယ်ဆက်ချဖို့တော့သူချင်းနေအဆုံးမှာမျိုးစစ်ကတော့အဆုံးပါဒါမော်ရော့ထဲမှာများပါတယ်ဒီကိုအဲ့လိုမျိုးလာပြိုင်တဲ့ရည်ရွယ်ချက်လေးပြပြပါလားဘာပြပြော ကျွန်တော်တို့ရင်ပြိုင်တဲ့ချိန်တော့ကျတော့ပြိုင်တဲ့ချိန်မှာတော့ကျွန်တော်တို့က Facebook တွေပါလေခင်မစားဘူးလို့ခုကမီဒီယာတွေကအရင်ဟိုဖိုးပေါက်နေခါကျတော့နောက်ချိန်ပေါ့နော်ခွင့်ရထက်ရမလားလို့ပေါ့ဘာလို့ခုလည်းလုံနေရအရင်လုံနေရတော့ကြာသွားပြီလုံနေခဲ့နေ့တားလည်းမနေတော့ဘူးဒါပေမဲ့အမှန်တော့အခွေထွက်ဖို့ဒါပေမဲ့မထွက်တည်ဘူးပေါ့နော်ဒါလေးပြီးမှထွက်တော့မယ်ဆိုပြီးတော့တော့တခုကကျတော့ပရိသတ်နဲ့ပြန်တွေ့ကျင်တာအဲ့လိုလေးပါနောက်ထပ်ကြာသွားပြန်လဲလုံးခွင့်ပေး ဟုတ်ဆယ်ကြီးကျွန်တော်အဲ့ဒါနောက်ဆက်ပြပါတွေ့ရကြဘူးရတာလိုင်းနေရာလန်ဖတ်နေတာအဲ့ဒါဒီနားနဲ့ထင်းနေမဲ့ခိုးဝင်ကောင်းမလားမလဲနားလာရင်အော်မင်းရောနားအခုရဲ့တဲလိုက်တယ်တဲလိုက်တယ်အချိန်မှာတော့ကကျွတ်သွားတယ်ဘာလဲ The voice memo I can say a little bit of me right the fight to a little bit